ကျေးဇူးအားပေးနေတဲ့ပရိသတ်အားလုံးမင်္ဂလာပါ2024 February 14ရက်နေ့ပုံထုနေ့ဖြစ်ပါတယ်တနင်္ဂနွေနေ့မွေးသူတွေအတွက်အရက်ဝဲနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်ကြိုးပေးမယ်ခရီးကံကောင်းမယ်သူမျိုးခွဲကြိုးပေးမယ်တနင်္လာနေ့မွေးသူတွေမှာလက်ပွင့်ကံပွင့်ခြင်းအလိုပြည့်စုံခြင်းရှင်မကြောင်မြင်ခြင်းနဲ့ဝင်ကြေးလုပ်ငန်းစီးပွားကံကောင်းခြင်းနဲ့ကြုံမယ်အင်္ဂါနေ့မွေးသူတွေမှာအလုံးစုံကောင်းသောကံနဲ့အလိုပြည့်စုံခြင်းကံတွေရှိတယ်။ရည်ရွယ်ချက်တွေကိုလက်တွင်ကောင်းတဲ့ပေါ်ပြီးတိုးတက်မယ်။ဗုဒ္ဓနဲ့မွေးသူတွေကြတော့ယူဆသဘာဝကွဲပြားခြင်းပဋိပက္ခဖြစ်ခြင်းတွေကိုကြုံတယ်။ပြီးမှအစဉ်ပြေမယ်။ရာဟုမွေးသူတွေမှာအလုံးစုံကံကောင်းခြင်းနဲ့လူရာပြည့်စုံခြင်းရဲ့အနစ်သာရကိုရရှိမယ်။ဝေကြီးကံကောင်းမယ်။ဇာတာပတိနဲ့မွေးသူတွေမှာစိတ်နှောင့်စက်တွေများမယ်။ရများမဲ့ချစ်သူခင်သူများနဲ့ကိုယ်နဲ့ကြပဋိပက္ခဖြစ်တယ်။နောက်ကြနေဝိသူတွေကြတော့ရတတ်တဲ့လူတွေပြောင်းလဲစတဲ့နိုင်တယ်။အခက်အခဲတွေဖြစ်ရှင်းနိုင်တယ်ဘဝတူတက်။စနေနေ့ဝိသူတွေမှာတော့သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်နှောင့်နှေးခြင်းပြည့်ဝခြင်းစကားတိုက်ကံများခြင်းပဋိပက္ခများခြင်းတွေကိုကျုံတွေ့နိုင်ပါတယ်။ဒီနေ့ဒီနေ့သာလက်နေရက်ကတောင်ရက်စန္တီယာရက်ကမြောင်ရက်ရံပေါ်ရာရက်ကအရှိမြောင်ရက်တို့ဖြစ်ကြပါလေဒီနေ့ဒီရက်မှာအတိုက်ခံနေသည့်ဂျာတဲ့ကအလိုဆန္ဒတွေကိုလက်တွေ့ကောင်းတဲ့ဖော်ရမယ်အနေထားရှိတယ်တနင်္ဂနွေကြိုပြောင်းနေ့ရဖြစ်တယ်မင်္ဂလာယူပြီးလုပ်တဲ့ကိစ္စတွေကိုတော့ရှောင်ရမယ်ထူးခြားတဲ့ပြောင်းလဲတွေကိုတော့ဖန်တီးနိုင်ခြင်းရှိမယ်အပြာရောင်ဖြူရောင်မိခွန်းရောင်တို့ကိုသုံးပါမိမိကိုမိမိမှန်ကြည့်ပြီးချောကလက်စားပြီးလောရဆန္ဒပြုပါကျေးဇူးတင်ပါတယ်